အနန္တတကုရှင်ဖရာသခင်ဤနှုတ်ကပတ်တော်များကိုဖဲ့ရွပြခြင်းများဤစာညွန့်ပေါင်လူသား၏တာမန်ဘဝကိုငကိုအတိုင်းပြန်ဖြစ်လာစေခြင်းနှင့်သူ့ကိုအံ့ဩဖွယ်ကောင်းသောခရီးပန်းနိုင်သို့ခေါ်ဆောင်သွားခြင်းလူသားသည်ယနေ့အမှုနှင့်အနာဂတ်အမှုတို့ကိုအနှဲအကျဉ်းသာနားလည်၏တို့ရာတွင်သူသည်လူသားမျိုးနွယ်ဝင်ရောက်မည်ခရီးပန်းနိုင်ကိုနားမလည်ပါတတဝါတဦးနေဖြင့်လူသားသည်တတဝါတဦး၏တာဝန်ကိုထမ်းဆောင်သင်သည်ဖျားသခင်လှုပ်သမျှနောက်သို့လူသားလိုက်ရမည်ဖြစ်ကသင်တို့သည်ငါပြောသည့်နည်းအတိုင်းဆက်လက်ဆောင်ရွက်ရမည်သင်သည်သင်ကိုယ်တိုင်အတွက်အစီအစဉ်များလုပ်ရန်နီလန်လုံးဝမရှိသည့်အပြင်သင်ကိုယ်သင်ထိန်းချုပ်နိုင်စွမ်းလည်းမရှိပေအရာခတ်သိန်းကိုဖျားသခင်၏ဂယုဏထံအံ့နံရမည်ဖြစ်လျက်အရာခတ်သိန်းသည်သူ့လက်များ၏ချုပ်ကင်ခြင်းကိုခံရ၏ဖျားသခင်၏အမှုသည်လူသားကိုအချိန်မကျမီရလက်တစ်ခုအံ့ဩဝယ်ကောင်းသောခရီးပန်းနိုင်တစ်ခုပေး၍ဖျားသခင်သည်ဤသည်ကိုအသုံးပြုလျက်လူသားကိုသွေးဆောင်ကသူ့နောက်သို့လိုက်စေပါကသူသည်လူသားနှင့်အပေးယူတရက်လောက်ပါကဤဒီမှာတိမ့်ပိုက်ခြင်းလည်းမဟုတ်လူသား၏ဘဝအပေါ်အမှုဆောင်ရန်လည်းမဟုတ်ပေဖျားသခင်သည်လူသားကိုချုပ်ကန်၍လူသား၏နှလုံးသားကိုရယူရန်၎င်းရလက်ကိုအသုံးပြုမည်ဆိုပါကထိုသို့ပြုခြင်းဖြင့်သူသည်လူသားကိုစုံလင်နေစေခြင်းလည်းမဟုတ်လူသားကိုရရှိနိုင်မည်လည်းမဟုတ်ပေထို့သို့ဖြစ်မည်အစားခရီးပန်းနိုင်ကိုသူ့ကိုချုပ်ကန်ရန်အသုံးပြုနေခြင်းဖြစ်လိမ့်မည်လူသားသည်အနာဂတ်ရလက်နောက်ဆုံးခရီးပန်းနိုင်နှင့်မျှော်လင့်ရန်ကောင်းသောအရာတစ်ခုခုရှိမရှိတို့ထက်ပို၍ဂရုပြုသည့်အရာမရှိပေတိမ့်ပိုက်သည့်အမှုဆောင်ရွက်နေစဉ်လူသားကိုလှပသည့်မျောလင်းချက်တရက်ပေးခဲ့၍လူသားကိုတိမ့်ပိုက်ခြင်းမပြုမီသူ့ကိုလိုက်လျှောက်ရမည်တင့်တော်သောခရီးပန်းနိုင်တစ်ခုပေးခဲ့လျင်လူသားပေါ်တိမ့်ပိုက်ခြင်းသည်၎င်း၏တက်ရောက်မှုကိုမရသည်သာမကတိမ့်ပိုက်ခြင်းအမှု၏တက်ရောက်မှုမှလည်းလွှမ်းမိုးခံရမည်ဖြစ်သည်ဆိုလိုသည်မှာလူသား၏ကံကြမ္မာနှင့်အလားအလာများကိုယူပစ်လိုက်ကာလူသား၏ပုံကံသောစိတ်တဘောဓာတ်ကိုတရားစီရင်ခြင်းနှင့်ပြစ်တင်ဆုံးမခြင်းတို့အပြင်တိမ့်ပိုက်ခြင်းအမှုသည်၎င်း၏တက်ရောက်မှုကိုရရှိသည်လူသားနှင့်တဘောတူညီချက်တရက်လှုပ်ဆောင်ခြင်းဖြင့်ဆိုလိုသည်မှာလူသားကိုကောင်းချီးမင်္ဂလာများနှင့်ကျေးဇူးတော်များပေးခြင်းဖြင့်ရရှိသည်မဟုတ်ပေ။သို့သောလူသား၏လွတ်လပ်မှုကိုလုံးဝဖယ်ရှား၍သူ၏အလားအလာများကိုပပျောက်စေခြင်းအပြင်၎င်း၏တစ္ဆာရှိမှုကိုဖော်ထုတ်ခြင်းဖြင့်ရရှိသည်။ဤသည်မှာတိမ့်ပိုက်ခြင်းအမှု၏အနှစ်သာရဖြစ်သည်။အစာအဦး၌လူသားကိုလှပတော်မျှော်လင့်ချက်ပေးခဲ့၍ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းအမှုတို့ကို၎င်းနောက်မှပြုလုပ်ပါကလူသားသည်၎င်းတွင်မျှော်လင့်ချက်များရှိသည်ဟုသောအခြေခံဖြင့်ဤပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ကိုလက်ခံမည်ဖြစ်ပြီးအဆုံးတွင်ဖန်ဆင်းထားသောတရှိတတဝါအလုံး၏
ဖန်ဆင်းရှင်အပေါ်အကန့်အသတ်မရှိသောနာခံမှုနှင့်ကိုးကွယ်မှုတို့ကိုရရှိခဲ့လိမ့်မည်မဟုတ်ပေ။မြက်ကန်တော်တို့အသိဉာဏ်မဲ့သည့်နာခံမှုသာလျှင်ရှိမည်ဖြစ်သည်။သို့မဟုတ်ပါကလူသားသည်ဖျားသခင်အပေါ်အတိတရားကင်းမဲ့သည့်တောင်းဆိုမှုများပြုလုပ်မည်ဖြစ်သောကြောင့်လူသား၏နှလုံးသားကိုအပြည့်အဝသိမ့်ပိုက်ရန်မှာဖြစ်နိုင်လိမ့်မည်မဟုတ်ပေ။အကျိုးတက်ရောက်မှုအနေဖြင့်ထိုကဲ့သို့သောသိမ့်ပိုက်ခြင်းအမှုသည်လူသားကိုရရှိနိုင်စွမ်းရှိမည်မဟုတ်ပေ။ထို့အပြင်ဖျားသခင်အပေါ်တတ်သိခံနိုင်စွမ်းလည်းရှိမည်မဟုတ်ပေ။ထိုကဲ့သို့သောတက်ရှိတတ္တဝါတို့သည်၎င်းတို့၏တာဝန်များကိုထမ်းဆောင်နိုင်စွမ်းမရှိဘဲဖျားသခင်နှင့်တဘောတူညီချက်များရယူရန်သာလှုပ်ဆောင်မည်ဖြစ်သည်။ဤဒီမှာတိမ့်ပိုက်ခြင်းမဟုတ်ဘဲတနာခြင်း၊ဂယုဏနှင့်ကောင်းချီးမင်္ဂလာတို့သာဖြစ်လိမ့်မည်။လူသားအတွက်အကြီးမားဆုံးသောပြဿနာမှာသူသည်သူ၏ကံကြမ္မာနှင့်အလားအလာများမှလွဲ၍ညီသည့်အရာကိုမျှတွေးတောစဉ်းစားမှုမရှိခြင်းနှင့်၎င်းတို့ကိုမျက်နှိုးကိုးကွယ်ခြင်းတို့ဖြစ်သည်လူသားသည်သူ၏ကံကြမ္မာနှင့်အလားအလာတော့ဖယားသခင်နောက်လိုက်၏ဖယားသခင်ကိုချစ်၍သူ့ကိုယုံကြည်ကိုးကွယ်ခြင်းမဟုတ်ပေထို့ကြောင့်လူသားကိုသိမ့်ပတ်ရာတွင်လူသား၏အတ္တဆန်မှုလောဘနှင့်ဖျားသခင်ကိုကိုးကွယ်ရာတွင်အဟံ့အတားအဖြစ်ဆုံးအရာအလုံးကိုဖယ်ရှားရမည်ဖြစ်သည်ထို့သို့ပြုခြင်းဖြင့်လူသားကိုသိမ့်ပတ်ခြင်း၏တက်ရောက်မှုများကိုရလိမ့်မည်ရလက်အနေဖြင့်လူသားအပေါ်အစောဆုံးတိမ့်ပိုက်မှုတွင်ထိမ့်မနိုင်တိမ့်မရရီမန်းချက်များနှင့်လူသား၏အဆိုးရွားဆုံးသောအားနည်းချက်တို့ကိုဥစွာကင်းစင်အောင်ပြုလုပ်ရန်လိုအပ်၍ဤနည်းအဖြင့်ဖျားသခင်အပေါ်လူသား၏ချစ်ချင်းမြတ်တာကိုဖော်ထုတ်ပြသ၍လူဘဝအကြောင်း၎င်း၏အတိကိုပြောင်းလဲရန်ဖျားသခင်အပေါ်၎င်း၏အမြင်နှင့်၎င်း၏ဖြစ်တည်မှု၏အတိတ်ပေတို့ကိုပြောင်းလဲရန်လိုအပ်သည်ဤနည်းအားဖြင့်ဖျားသခင်အပေါ်လူသား၏ချစ်ချင်းမြတ်တာသည်တန့်စင်သွား၏ဆိုလိုသည်မှာလူသား၏နှလုံးသားသည်တိမ့်ပိုက်ခံရ၏တို့ရာတွင်တက်ရှိတတ္တဝါအလုံးပေါ်သူဤသဘောထားတွင်ဖယားသခင်သည်တိမ့်ပိုက်ခြင်းတက်တက်အတွက်သာတိမ့်ပိုက်သည်မဟုတ်ဘဲသူဤဘုံတော်အတွက်နှင့်ရှေးဦးဆုံးလူသားဤငကိုမူလပုံစံကိုပြန်လဲရယူရန်အတွက်တိမ့်ပိုက်ခြင်းဖြစ်၏သူသည်တိမ့်ပိုက်ခြင်းတက်တက်အတွက်သာတိမ့်ပိုက်ပါကတိမ့်ပိုက်ခြင်းအမှုဤအရေးပါပုံမှာပြောက်ဆုံးသွားပေလိမ့်မည်ဆိုလိုသည်မှာလူသားကိုတိမ့်ပိုက်ပြီးနောက်ဖျားသခင်သည်လူသားကိုစွန့်လွတ်၍၎င်း၏တည်ခြင်းရှင်ခြင်းကိုလုံးဝဂရုမစိုက်ပါကဤသည်မှာလူသားမျိုးနွယ်ကိုစီမံခန့်ခွဲခြင်းဖြစ်လိမ့်မည်မဟုတ်ပေလူသားကိုတိမ့်ပိုက်ခြင်းသည်လည်းသူ၏ကယ်တင်ခြင်းအတွက်ဖြစ်လိမ့်မည်မဟုတ်ပေလူသား၏တိမ့်ပိုက်မှုနောက်ပိုင်းတွင်သူ့ကိုရရှိခြင်းနှင့်အဆုံးတွင်အံ့ဩဖွယ်ရာခရီးပန်းနိုင်၌သူရောက်ရှိခြင်းသည်သာလျှင်ကဲတင်ခြင်းအမှု၏အချက်အချာတွင်ရှိကဤသည်သာလျှင်လူသား၏ကဲတင်ခြင်းရည်မှန်းချက်ကိုရရှိနိုင်မည်ဖြစ်သည်တနည်းအားဖြင့်ဆိုလျင်လပတိခီးပန်းနိုင်တွင်လူသားရောက်ရှိခြင်းနှင့်နားနေခြင်းတို့သူ၏ဝင်ရောက်ခြင်းသည်သာလျှင်တက်ရှိတတ္တဝါအလုံးပ
ိုင်ဆိုင်တင့်သည့်အလားအလာများနှင့်ဖန်ဆင်းရှင်မှဆောင်ရွက်တင့်သည့်အမှုဖြစ်၏အကယ်၍လူသားမှဤအမှုကိုဆောင်ရွက်ရမည်ဆိုပါကအကန့်အသတ်များလုံးပါမည်လူသားကိုအဆင့်တဆင့်အထိခေါ်ဆောင်သွားနိုင်တော်လဲလူသားကိုထာဝရခီးပန်းနိုင်သို့ခေါ်ဆောင်လာနိုင်မည်မဟုတ်ပေလူသားသည်လူသား၏ကံကြမ္မာကိုဆုံးဖြတ်နိုင်စွမ်းမရှိပေထို့အပြင်သူသည်လူသား၏အလားအလာများနှင့်အနာကက်ခီးပန်းနိုင်ကိုလည်းဆုံးဖြတ်နိုင်စွမ်းမရှိပေတို့ရာတွင်ဖျားသခင်ကဆောင်ရွက်သည့်အမှုသည်ကွဲပြားခြားနာ၏သူသည်လူသားကိုဖန်ဆင်းခဲ့သဖြင့်လူသားကိုသူလမ်းပြ၏သူသည်လူသားကိုကယ်တင်သဖြင့်လူသားကိုတေချာစွာကယ်တင်၍လုံးဝရယူလိမ့်မည်သူသည်လူသားကိုလမ်းပြသဖြင့်လူသားကိုတင့်လျော်သည့်ခရီးပန်းနိုင်သို့ခေါ်ဆောင်လိမ့်မည်ထို့အပြင်သူသည်လူသားကိုဖန်ဆင်းခဲ့၍စီမံခန့်ခွဲသဖြင့်လူသား၏ကံကြမ္မာနှင့်အလားအလာများအတွက်တာဝန်ယူရမည်ဖြစ်သည်ဤသည်မှာဖန်ဆင်းရှင်မှဆောင်ရွက်သည့်အမှုဖြစ်သည်လူသားကိုသူ၏အလားအလာများမှကင်းစင်စေခြင်းအပြင်သိမ့်ပိုက်ခြင်းအမှုကိုပြင်းမြောက်စေတော်လဲအဆုံးတွင်လူသားကို၎င်းအတွက်ဖျားသခင်ကပြင်ဆင်ထားသည့်တင့်တော်သောခရီးပန်းနိုင်အတွင်သို့ခေါ်ဆောင်လာရမည်ဖြစ်သည်အတိအကျအားဖြင့်ဖျားသခင်သည်လူသားအပေါ်အမှုဆောင်သည့်အတွက်လူသားတွင်ခရီးပန်းနိုင်ရှိ၍၎င်း၏ကံကြမ္မာသည်စိတ်ချရမည်အကြောင်းဖြစ်၏ဤနေရာတွင်ရည်ညွှန်းသည့်တင့်တော်သောခရီးပန်းနိုင်သည်အတိတ်ကတန့်စင်လိုက်သောလူသား၏မျောလင်းချက်များနှင့်အလားအလာများမဟုတ်ပါ၎င်းတို့နှစ်ခုမှာကွဲပြားခြားနာကြ၏လူသားမျောလင်း၍လိုက်စားသည့်အရာများသည်ဇာတိပဂတိ၏လွန်ကဲသောအလိုဆန္ဒများကိုလိုက်စားမှုအပေါ်တန်းတာခြင်းများဖြစ်ကာလူသားနှင့်ထိုက်တန်သောခရီးပန်းနိုင်မဟုတ်ပေထို့အတော်တွင်လူသားအတွက်ဖျားသခင်ကပြင်ဆင်ထားသည့်အရာများမှာလူသားကိုတန့်စင်စေပြီးနောက်လူသားနှင့်ထိုက်တန်သည့်ကောင်းချီးမင်္ဂလာများနှင့်ဂတိများဖြစ်၏၎င်းတို့မှာဖျားသခင်ကကဘာလောကကိုဖန်ဆင်းပြီးနောက်လူသားအတွက်ပြင်ဆင်ထားခဲ့သည့်အရာများဖြစ်၍လူသား၏ရွေးချယ်ချက်စိတ်ကူးစိတ်တမ်းများစိတ်ကူးယဉ်မှုများဒို့မဟုတ်ဇာတိပဂတိတို့ဖြင့်စွန့်ထင်ခြင်းမရှိပေဤခီးပန်းနိုင်မှာတီးခြားပုဂ္ဂိုလ်တဦးတယောက်အတွက်ပြင်ဆင်ထားခြင်းမဟုတ်ပဲလူသားမျိုးနွယ်တစ်ရက်လုံးနာခိုရာအရက်ဖြစ်၏ထို့ကြောင့်ဤခီးပန်းနိုင်သည်လူသားမျိုးနွယ်အတွက်အသင့်တော်ဆုံးခီးပန်းနိုင်ဖြစ်၏ဖန်ဆင်းရှင်သည်တက်ရှိတက်တဝါအားလုံးကိုစီစဉ်ညွှန်ကြားရန်ရည်ရွယ်၏သူလှုပ်သည့်အရာတစ်ခုကိုမျှတင်စွန့်ပစ်ခြင်းသို့မဟုတ်မနာခံခြင်းမပြုရာသူအပေါ်ဆန့်ကျင်ခြင်းလည်းမပြုသင်ပေသူဆောင်ရွက်သည့်အမှုသည်အဆုံးတွင်ဖြစ်မြောက်မည်ဖြစ်၍ဤဒီ၌သူသည်ဘုံအာနုဘော်ကိုရရှိလိမ့်မည်ယနေ့သင်သည်မောဘမှဆင်းသက်လာသူများဖြစ်ကြောင်းသို့မဟုတ်အစင်းနေသောနဂါးကြီး၏အမျိုးနွယ်ဖြစ်ကြောင်းအဘယ်ကြောင့်မပြောကြသနည်းအဘေကြောင့်ရွေးချယ်ထားသူများအကြောင်းမပြောဘဲတက်ရှိတတ္တဝါများအကြောင်းသာပြောသည်လူသား၏ငကိုမူလအမည်မှာတက်ရှိတတ္တဝါဟု၍ဖြစ်ပြီးဤဒီမှာသူ၏
ကိုပိုင်ဝိသေသလက္ခဏာဖြစ်သည်ခင်များနှင့်အမှု၏ကာလများကွဲပြားသဖြင့်သာအမည်နာမများကွဲပြားခြင်းဖြစ်၏အကယ်စင်စစ်မူလူသားသည်တာမန်သက်ရှိတတဝါတဦးသာဖြစ်၏အပြည့်စည်ဆုံးဖြစ်စေအတန်ရှင်းဆုံးဖြစ်စေတတဝါအလုံးသည်တတဝါတဦး၏တာဝန်ကိုထမ်းဆောင်ရမည်ဖြစ်သည်ဖျားသခင်သည်တိမ့်ပိုက်ခြင်းမှုကိုထမ်းဆောင်သည့်အခါသူသည်တင်း၏အလားအလာများကံကြမ္မာသို့မဟုတ်ခရီးပန်းနိုင်ကိုအသုံးပြု၍တင့်ကိုချုပ်ကင်ထားခြင်းမရှိပေအကယ်စင်စစ်ဤသို့ဆောင်ရွက်ရန်မလိုအပ်ပေတိမ့်ပိုက်ခြင်းအမှု၏ရည်ရွယ်ချက်မှာလူသားအားတတဝါတဦး၏တာဝန်ကိုထမ်းဆောင်စေရန်ဖန်ဆင်းရှင်ကိုဝတ်ပြုစေရန်ဖြစ်၍ဤသို့ပြုလုပ်ပြီးမှသာလျှင်သူသည်အံ့ဩဝယ်ကောင်းသောခရီးပန်းနိုင်သို့ဝင်ရောက်နိုင်မည်ဖြစ်သည်လူသား၏ကံကြမ္မာကိုဖျားသခင်၏လက်များမှထိမ့်ချုပ်ထား၏။တင့်ကိုယ်သည်ထိမ့်ချုပ်နိုင်စွမ်းမရှိပေ။လူသားသည်မိမိအဖို့အမဲအပြေးအလွှားနှင့်အလုရှုပ်နေတော်လဲသူကိုယ်သူထိမ့်ချုပ်နိုင်စွမ်းမရှိပေ။တင်သည်တင်ကိုယ်တိုင်၏အလားအလာများကိုသိနိုင်ပါကတင်၏ကံကြမ္မာကိုချုပ်ကင်နိုင်ပါကတင်သည်တတဝါတဦးဖြစ်နေအောင်မည်လောအတူပြောရလျင်ဖျားသခင်သည်ညီတို့ပင်အမှုဆောင်စေကမူသူဤအမှုအလုံးသည်လူသားအတွက်ဖြစ်၏ဥပမာအားဖြင့်လူသားအတွက်အစေခံရန်ဖျားသခင်ဖန်ဆင်းသည့်ကောင်းကင်ညီကြီးနှင့်အရာခတ်သိန်းကိုကြည်ပါလူသားအထွတ်သူဖန်ဆင်းသည့်လနေနှင့်ကြဲများတရိတ်ဆန်များနှင့်အပင်များຫນွေဥရာသည်ຫນွေရာသည်ဆောင်းဥရာသည်နှင့်ဆောင်းရာသည်စသည်တို့အားလုံးသည်လူသား၏ဖြစ်တည်ရေးအထွတ်ဖြစ်၏ထို့ကြောင့်သူသည်လူသားကိုမြည်တို့ပင်ပြစ်တင်ဆုံးမ၍တရားစီရင်စေကမူဤသည်တို့အားလုံးမှာလူသား၏ကယ်တင်ခြင်းအတွက်သာဖြစ်၏သူသည်လူသားထံမှဇာတိပဂရိဆန်သည့်မျှော်လင့်ချက်များကိုဖယ်ရှားပြစ်တော်လဲဤသည်မှာလူသားကိုတန့်စင်ရန်ဖြစ်၍လူသားကိုတန့်စင်ခြင်းသည်သူ၏ဖြစ်တည်ရေးအတွက်ဖြစ်၏လူသား၏ခီးပန်းနိုင်သည်ဖန်ဆင်းရှင်၏လက်သေးတွင်ရှိသဖြင့်လူသားသည်သူကိုယ်သူညီတို့ထိန်ချုပ်နိုင်မည်နီတိမ့်ပိုက်အောင်နိုင်ခြင်းအမှုပြီးဆုံးသည်နှင့်လူသားသည်လှပသောကဘာသို့ခေါ်ဆောင်ခြင်းခံရလိမ့်မည်ဤဘဝသည်ကဘာမြေကြီးပေါ်တွင်ရှိနေစေဖြစ်မည်မှာအမှန်ပင်ဖြစ်တော်လဲယနေ့လူသား၏ဘဝနှင့်လုံးဝတူညီမည်မဟုတ်ပေ။ဤဒီမှာလူသားမျိုးနွယ်တစ်ရက်လုံးပေါ်တိမ့်ပိုက်အောင်နိုင်ခဲ့ပြီးနောက်လူသားမျိုးနွယ်တွင်ရှိမည်ဘဝဖြစ်သည်။ကဘာမြေကြီးတွင်လူသားအတွက်အသစ်စတင်ခြင်းဖြစ်မည်။ထို့အပြင်လူသားမျိုးနွယ်အနေဖြင့်ဤဘဝမျိုးရခြင်းမှာလူသားမျိုးနွယ်သည်လောကဘုံအသစ်သို့ဝင်ရောက်ခဲ့ပြီဖြစ်ကြောင်းတက်သေးဖြစ်လိမ့်မည်ဤဒီမှာလူသားနှင့်ဖျားသခင်အတွက်ကဘာမြေကြီးပေါ်တွင်ဘဝအသစ်စတင်ခြင်းဖြစ်လိမ့်မည်ဤမြလှပသောဘဝ၏အကြောင်းရင်းမှာလူသားသည်တန့်စင်ခံရ၍တိမ့်ပိုက်စိုးမိုးခံရပြီးနောက်ဖန်ဆင်းရှင်ရှေ့မောက်တွင်နာခံ၍ဖြစ်ရမည်ထို့ကြောင့်တိမ့်ပိုက်အောင်နိုင်ခြင်းသည်လူသားမျိုးနွယ်ကအံ့ဩဖွယ်ကောင်းသောခရီးလန်းဆုံးသို့မဝင်ရောက်မီဖျားသခင်အမှု၏နောက်ဆုံးအဆင့်ဖြစ်သည်ဤသို့သောဘဝအတ္တတာသည်ကဘာမြေကြီးတွင်
လူသား၏အနာဂတ်ဘဝအသက်တာဖြစ်၏၎င်းသည်ကဘာပေါ်တွင်အလှပဆုံးသောဘဝအသက်တာဖြစ်၏လူသားတောင်းတသောဘဝအသက်တာဖြစ်၏ကဘာသမိုင်းတွင်လူသားအနေဖြင့်တကားမျှမရရှိဘူးသောဘဝအသက်တာဖြစ်၏၎င်းသည်အနှစ်6000စီမံခန့်ခွဲခြင်းအမှု၏နောက်ဆုံးရလက်ဖြစ်၏လူသားမျိုးနွယ်အနေဖြင့်လူချင်းတောင်းတဆုံးဖြစ်၍ဖျားသခင်ကလူသားကိုပေးခဲ့သောဂတိလည်းဖြစ်၏တို့ရရင်ဤဂတိသည်ချက်ချင်းမဖြစ်ပေါ်နိုင်ပေနောက်ဆုံးသောကာလ၏အမှုပြီးဆုံးပြီးလူသားသည်လုံးဝသိမ့်ပိုက်ခံရပြီးမှဆိုလိုသည်မှာစာတန်လုံးဝရှုံ့နေပြီးမှအနာဂတ်ခရီးလမ်းဆုံးသို့ဝင်ရောက်လိမ့်မည်လူသားသည်တန့်စင်ခံရပြီးသည့်အခါတွင်အပြစ်ရှိသောသဘောတဘာဝကင်းမဲ့လိမ့်မည်ဘယ်ကြောင့်ဆိုသောဖျားသခင်သည်စာတန်အပေါ်အနိုင်ရရှိခဲ့ပြီးဖြစ်လိမ့်မည်ဆိုလိုသည်မှာရန်လိုသည့်အင်အားစုများမှလုံးဝကျူးကျော်လိမ့်မည်မဟုတ်ပါထို့အပြင်လူသား၏ဇာတိပဂရီကိုတိုက်ခိုက်နိုင်မည်ရန်လိုသည့်အင်အားစုများလည်းရှိလိမ့်မည်မဟုတ်ပါထို့ကြောင့်လူသားသည်လွတ်လပ်၍တန့်ရှင်းလိမ့်မည်သူသည်ထာဝရသို့ဝင်ရောက်ပြီးဖြစ်လိမ့်မည်ရန်လိုသောအမှောင်တို့၏အင်အားများကိုခြိနှောင်ထားမှသာလျှင်လူသားသည်တွားလေယာ၌လွတ်လပ်၍ပုန်ကန်ခြင်းသို့မဟုတ်ဆန့်ကျင်ခြင်းများကင်းမဲ့မည်ဖြစ်သည်လူသားအစဉ်ပြေရန်အတွက်စာတန်ကိုခြိနှောင်ထားရမည်ဖြစ်သည်ယနေ့၎င်းအစဉ်မပြေရခြင်းမှာကဘာမြေကြီးနေရာအနှံ့တွင်စာတန်သည်ဒုက္ခမွေနှောက်လျက်ရှိစေဖြစ်သောကြောင့်နှင့်ဖျားသခင်၏စီမံခန့်ခွဲခြင်းအမှုတစ်ရက်လုံးအဆုံးသို့ရောက်ရှိရန်လူသေးသည့်အတွက်ကြောင့်ဖြစ်သည်စာတန်ကြရှုံးသည်နှင့်တပြိုင်နက်လူသားသည်လုံးဝလွတ်မြောက်မည်ဖြစ်သည်လူသားသည်ဖျားသခင်ကိုရရှိ၍စာတန်ဤနေပေအောက်မှထွက်လာသည့်အခါ၎င်းသည်ဖြောင့်မတ်ခြင်းဤနေကိုတွေ့လိမ့်မည်။တာမန်လူသားတို့နှင့်ထိုက်တန်သည့်ဘဝကိုပြန်လည်ရရှိလိမ့်မည်။အကောင်းအဆိုးကောင်းစွာတည်နိုင်စွာညီတို့စားရမည်နှင့်ဝတ်ဆင်ရမည်ကိုနားလည်နိုင်စွာနှင့်ပုံမှန်နေထိုင်နိုင်စွာစသည်ဖြင့်ပုံမှန်လူသားတို့ပိုင်ဆိုင်ရမည်အရာအလုံးကိုပြန်လည်ရရှိလိမ့်မည်အေဝသည်ငွေဤစုံစမ်းသွေးဆောင်ခြင်းကိုမခံခဲ့ရလျင်ပင်လူသားသည်အစအဦးတွင်ဖန်ဆင်းခံရပြီးနောက်ဤသို့သောပုံမှန်ဘဝကိုရရှိခဲ့တင်သည်၎င်းသည်ကဘာမြေကြီးပေါ်ရှိတာမန်လူသားတအုပ်ကဲ့သို့စားတောက်ဝစ်စင်ကဘဝကိုနေထိုင်ခဲ့တင်သည်တို့ရရင်လူသားသည်ဇာရိတ်တပြပြပြီးနောက်တွင်ဤဘဝသည်စိတ်ကူးရင်တစ်ခုဖြစ်သွားခဲ့၍ယနေ့တွင်ပင်လူသားသည်ဤသို့သောအရာများကိုစိတ်မကူးရဲပါအကယ်စင်စစ်မူလူသားတောင့်တသည့်လှပသောဘဝမှာမရှိမဖြစ်လိုအပ်သည့်အရာတစ်ခုဖြစ်၏အကယ်၍လူသားတွင်ဤသို့သောခရီးပန်းနိုင်သာမရှိပါကကဘာမြေကြီးပေါ်ရှိ၎င်း၏ဇာရိတ်တပြပြသောဘဝသည်ညီသည့်အခါမျှရက်ဆိုင်မည်မဟုတ်ပေထို့ပြင်ဤသို့လှပသောဘဝသာမရှိခဲ့လျင်စာတန်ဤကံကြမ္မာ
သို့မဟုတ်ကဘာမြေကြီးပေါ်စာတန်အုပ်ဆိုးသည့်ခေတ်သည်အဆုံးတက်လိမ့်မည်မဟုတ်ပေ။လူသားသည်အမောင်တို့၏အင်အားများလက်လန်းမမီသည့်နေပယ်သို့ရောက်ရှိရမည်ဖြစ်ကာထိုသို့ရောက်ရှိသည့်အခါဤသည်မှာစာတန်ရှုံးနှိမ့်ခဲ့ပြီးဖြစ်ကြောင်းကိုတည့်တေပြလိမ့်မည်ဖြစ်သည်။ဤနည်းအားဖြင့်စာတန်၏နှောက်ယှက်မှုမရှိသေးနှင့်ဖျားသခင်ကိုယ်တိုင်သည်လူသားမျိုးနွယ်ကိုထိန်းချုပ်လျက်သူသည်လူသား၏ဘဝတစ်ခုလုံးကိုကွက်ကဲ၍ထိန်းချုပ်မည်ဖြစ်သည်။ဤသည်သာလျှင်စာတန်၏ရှုံးနိမ်ခြင်းဖြင့်အကျုံးဝင်လိမ့်မည်ဖြစ်သည်။ယနေ့လူသား၏ဘဝသည်များသောအားဖြင့်ညဉ့်ဉန်းသည့်ဘဝဖြစ်၍ဒုက္ခဝေဒနာဘဝဖြစ်နေသေး၏။ဤသည်ကိုစာတန်၏ရှုံးနိမ်ခြင်းဟုမခေါ်နိုင်ပေ။လူသားသည်ဒုက္ခပင်လယ်မှလွတ်မြောက်ရန်လူသား၏ဘဝအခက်အခဲမှလွတ်မြောက်ရန်သို့မဟုတ်စာတန်၏လွှမ်းမိုးမှုမှလွတ်မြောက်ရန်လိုသေး၏ထို့အပြင်ဖျားသခင်ကိုတူတည်ခြင်းမှအလွန်အလွန်နည်းပါသေး၏လူသား၏အခက်အခဲအလုံးကိုစာတန်ကဖန်တီးခဲ့ခြင်းဖြစ်၏လူသား၏ဘဝအတွင်းသို့ဒုက္ခများယူဆောင်လာသူမှာစာတန်ဖြစ်၍စာတန်ကိုချီနှောင်ထားပြီးမှသာလျှင်လူသားသည်ဒုက္ခပင်လယ်မှလုံးဝလွတ်မြောက်နိုင်စွမ်းရှိမည်ဖြစ်သည်တို့ရာတွင်လူသား၏နှလုံးသားကိုတိမ့်ပိုက်ရယူခြင်းလူသားကိုစာတန်၏တိုက်ပွဲမှတိုက်ခိုက်၍ရသောပစ္စည်းဖြစ်စေခြင်းဖြင့်စာတန်ကိုကြုံပြုတ်နိုင်မည်ဖြစ်၏ယနေ့အောင်နိုင်သူတဦးဖြစ်လာရန်နှင့်စုံလင်စေခြင်းခံရသူတဦးဖြစ်ရန်လူသား၏ဆောင်ရွက်မှုသည်လူသားကကဘာမြေကြီးပေါ်တွင်တာမန်လူသားတဦး၏ဘဝမရမီဆောင်ရွက်ခဲ့သောအရာများဖြစ်၍စာတန်ကိုကြုံမပြုတ်မီလူသားကရှာဖွေခဲ့သောရည်မှန်းချက်များဖြစ်သည်အနှစ်သာရအားဖြင့်အောင်နိုင်သူတဦးဖြစ်လာရန်နှင့်စုံလင်စေခြင်းခံရသူတဦးဖြစ်ရန်သို့မဟုတ်ကြီးမားစွာအတုံးချခံရရန်လူသား၏ဆောင်ရွက်မှုမှစာတန်၏လွှမ်းမိုးမှုမှလွတ်မြောက်ရန်ဖြစ်၏လူသား၏ဆောင်ရွက်မှုမှာအောင်နိုင်သူတဦးဖြစ်လာရန်ဖြစ်တော်လဲနောက်ဆုံးရလမှာစာတန်၏လွှမ်းမိုးမှုမှသူ၏လွတ်မြောက်ခြင်းဖြစ်လိမ့်မည်စာတန်၏လွှမ်းမိုးမှုမှလွတ်မြောက်ခြင်းဖြင့်သာလူသားသည်ကဘာမြေကြီးပေါ်တွင်တာမန်လူသား၏ဘဝဖျားသခင်ကိုဝိပုကိုးကွယ်သည့်ဘဝတွင်နေထိုင်နိုင်မည်ဖြစ်၏ယနေ့အောင်နိုင်သူတဦးဖြစ်လာရန်နှင့်စုံလင်စေခြင်းခံရသူတဦးဖြစ်ရန်လူသား၏ဆောင်ရွက်မှုသည်လူသားကကဘာမြေကြီးပေါ်တွင်တာမန်လူပုဂ္ဂိုလ်တဦး၏ဘဝမရမီဆောင်ရွက်ခဲ့သောအရာများဖြစ်၏တန့်စင်ခြင်းခံရရန်နှင့်တမာတရားကိုလက်တွေ့ကျင့်သုံးရန်အတွက်နှင့်ဖန်ဆင်းရှင်ကိုဝိပုကိုးကွယ်ခြင်းပြုရန်၎င်းတို့ကိုအဓိကဆောင်ရွက်ခြင်းဖြစ်၏ကဘာမြေကြီးပေါ်တွင်တာမန်လူပုဂ္ဂိုလ်တဦး၏ဘဝအခက်အခဲသို့မဟုတ်ဒုက္ခဝေဒနာကင်းသည့်ဘဝကိုပိုင်ဆိုင်လျင်လူသားသည်အောင်နိုင်သူတဦးဖြစ်လာရန်ဆောင်ရွက်မည်မဟုတ်ပေ။အောင်နိုင်သူတဦးဖြစ်လာရန်နှင့်စုံလင်စေခြင်းခံရသူတဦးဖြစ်လာရန်တို့သည်ဖျားသခင်ကလူသားကို
上月眼背地一月见面批月一门见面过上月清片都地路大啊大马的亚过来对见东西月一把地不挖过你是一一月月见马路大过别挖是眼呢路大过亚是眼批月奥奈都的乌皮拉眼呢宋林世间看亚都的乌皮眼上月前马你那得也打皮衣给月那个对路大的安奥会高度可以搬来一对问要把个奥奈都的乌皮拉眼呢宋林世间看亚都的乌皮眼过一年来没么好呗但我的屋子来高诺一大问我谈上那间大连是来没撇的现在路大一上月目的便买他到上月目撇死一年来对家死一段一夜明后路大一段那边这么样的上月时间撇一来高姆西巴嘎他我拉阿达达阿顿文耀言路达伊上月目的没一亚呗谁顾得得批月一度达批巴嘎路达的不月得拿回马高姆北部咯西门家面多么好切干的宝地阿面没西呗一泥片上月眼嘛咪咪咕咕勒别你经不好比不咯宋人一上月目的千里片密码的把我加把的宋人路大的沙丹一欧苏木奥顿塞一位你个论庙南酸细密不好比一度多这边没的上月目没有北疆比如明尼他我拉基本来都文耀地卡路大地潘森行过为比如国国民批的也路大地给电金亚比嘎他我拉嘎拉都文耀比批的片路大地你的新门见面过面上月雷米马后地一边都的沙丹一文眼睛看亚米国所言之亚来露米马后背下库前面路大地都一年亚国地米批阅都一大文国坦少亚路包国的乌西地必定收马金都没好对亚西眼睛看亚目没细多马的乌西地来高一大文国坦少米批地头前面路大地来高一过百位的大来看那年而你一查出那苦涩楼内在西德的瓦德屋批雷米而面内快家母西罗米马后背路的乌西地乖表地楼上街的夜古达上月雷米批的都亚人路大地路大苗内一三年家月等找到可以搬来内你欧米批月潘森行我为表国国家啊路大地都一大问我谈上米批一度到路大苗内的夜地他我拉嘎拉一路大苗内批雷米来高前面路大地佩亚的肯啊阿林贝地伯啊佩亚的肯一上校嘎怪木奥西地伯啊呢佩亚的肯呢都西地伯啊的苦果亚西比批雷米路大苗内地个巴米地伯人伯曼伯啊的苦人阿德行内台啊路大苗内地也龙地
မှန်ကန်သောလမ်းကြောင်းအတွင်ဝင်ရောက်လိမ့်မည်ဖြစ်သည်အနှစ်6000စီမံခန့်ခွဲမှုအစီအစဉ်သည်စာတန်ကိုလုံးဝရှုံးနိမ့်စေခဲ့ပြီးဖြစ်လိမ့်မည်ဆိုလိုသည်မှာဖျားသခင်သည်သူ၏ဖန်ဆင်းမှုနောက်ပိုင်းလူသား၏နဂိုမူလပုံရိပ်ကိုပြန်လည်ရရှိပြီးဖြစ်လိမ့်မည်ဖြစ်၏ထို့ကြောင့်ဖျားသခင်၏မူလရည်ရွယ်ချက်သည်ခြေစည်းပြီးဖြစ်လိမ့်မည်အစအဦး၌လူသားမျိုးနွယ်သည်စာတန်၏ဖြည့်ဆည်းခြင်းကိုမခံရမီကဘာမြေကြီးပေါ်တွင်ပုံမှန်ဘဝဖြင့်အသက်ရှင်နေထိုင်ခဲ့၏နောက်ပိုင်းတွင်စာတန်ဤဖြည့်ဆည်းခြင်းကိုခံရခဲ့ပြီးလူသားသည်သူဤပုံမှန်ဘဝကိုဆုံးရှုံးသွားခဲ့သဖြင့်ဖျားသခင်ဤစီမံခန့်ခွဲခြင်းအမှုနှင့်လူသားဤပုံမှန်ဘဝကိုပြန်လည်ရရှိရန်စာတန်နှင့်တိုက်ပွဲစတင်ခဲ့၏ဖျားသခင်ဤအနှစ်6000အမှုပြီးဆုံးသည့်အခါမှသာလူသားမျိုးနွယ်အားလုံး၏ဘဝသည်ကဘာမြေကြီးပေါ်တွင်တရားဝင်စတင်မည်ဖြစ်၍ထိုအချိန်ကြာမှသာလျှင်လူသားသည်အံ့ဩဖွယ်ကောင်းသည့်ဘဝကိုရရှိမည်ဖြစ်ကာဖျားသခင်သည်အစအဦး၌လူသားကိုဖန်ဆင်းရခြင်းရည်ရွယ်ချက်နှင့်လူသား၏နဂိုမူလအသွင်တို့ကိုပြန်လေရရှိမည်ဖြစ်သည်ထို့ကြောင့်လူသားသည်ကဘာမြေကြီးပေါ်တွင်လူသား၏တာမန်ဘဝကိုရရှိပြီးသည်နှင့်အောင်နိုင်သူသို့မဟုတ်ပြည့်စုံစေခြင်းခံရသူဖြစ်လာရန်ဆောင်ရွက်လိမ့်မည်မဟုတ်ပေအဘယ်ကြောင့်ဆိုသောလူသားသည်တန်ရှင်းနေလိမ့်မည်ဖြစ်၍ဖြစ်သည်လူသားပြောသည့်အောင်မြင်ခြင်းနှင့်ဆုံးလင်စေခြင်းတို့သည်ဖျားသခင်နှင့်စာတန်တို့အကြားတိုက်ပွဲကာလအတွင်းလူသားကဆောင်ရွက်ရန်ပေးထားသည့်ရည်ရွယ်ချက်များဖြစ်ကာလူသားသည်ဖြည့်ဆည်းခြင်းခံရခဲ့သည့်အတွက်ကြောင့်သာ၎င်းတို့ရှိနေခြင်းဖြစ်သည်သင်ကိုရည်ရွယ်ချက်တည့်ရပေး၍သင်အား၎င်းရည်ရွယ်ချက်ကိုဆောင်ရွက်စေခြင်းဖြင့်စာတန်ကိုရှုံးနိမ့်စေလိမ့်မည်။သင်ကိုအောင်နိုင်သူတဦးဖြစ်ရန်သို့မဟုတ်စုံလင်စေခြင်းခံရသူတဦးဖြစ်ရန်သို့မဟုတ်အတုံးခံစေရန်တောင်းဆိုခြင်းသည်စာတန်အရှက်ရစေရေးအတွက်သင်သက်သေခံရန်တတ်မှတ်ချက်ဖြစ်၏။ဆုံးတွင်လူသားသည်ကဘာမြေကြီးပေါ်ရှိပုံမှန်လူသား၏ဘဝတွင်နေထိုင်၍လူသားသည်တန်ရှင်းမည်ဖြစ်သည်ထို့သို့ဖြစ်သည့်အခါ၎င်းတို့သည်အောင်နိုင်သူများဖြစ်ရန်ဆောင်ရွက်အုံးမည်လော၎င်းတို့အားလုံးသည်တက်ရှိတတဝါများမဟုတ်လောအောင်နိုင်သူတဦးနှင့်ဆုံးလင်းစေခြင်းခံရသူတဦးဖြစ်ခြင်းနှစ်ခုစလုံးမှာစာတန်နှင့်လူသား၏ညဉ့်ဉန်းမှုတို့ကိုပြစ်မှတ်ထားခြင်းဖြစ်သည်ဤအောင်နိုင်သူမှာစာတန်နှင့်ယံလိုသည့်အင်အားစုအပေါ်အောင်နိုင်ခြင်းကိုရည်ညွှန်းထားခြင်းမဟုတ်လောသင်သည်ဆုံးလင်းစေခြင်းခံရပြီဟုဆိုသည့်အခါသင်အတွင်းရှိညီသည့်အရာသည်စုံလင်စေခြင်းခံခဲ့ရသနည်းဖျားသခင်၏ချစ်ချင်းမြတ်တာအချုပ်အချာကိုရရှိနိုင်ရေးအတွက်သင်သည်သင်၏စာတန်စိတ်တဘောထားကိုကင်းမဲ့စေခဲ့ပြီးမဟုတ်လောဤကဲ့သို့သောအရာများမှာလူသားအတွင်းရှိညဉ့်ဉန်းသောအရာများနှင့်ဖြစ်စေစာတန်နှင့်ဆက်ဆက်၍ဖြစ်စေ
ပြောသည့်အရာများဖြစ်၏၎င်းတို့ကိုဖျားသခင်နှင့်ဆက်ဆက်၍မပြောပေယနေ့သင်သည်အောင်နိုင်သူတဦးဖြစ်ရန်သို့မဟုတ်ဆုံးလင်းစေခြင်းခံရသူတဦးဖြစ်ရန်ဆောင်ရွက်ခြင်းမပြုပါကအနာဂတ်တွင်လူသားမျိုးနွယ်ကကဘာမြေကြီးပေါ်တွင်ပုံမှန်ဘဝဖြင့်အသက်ရှင်နေထိုင်သည့်အခါထိုကဲ့သို့လိုက်လံဆောင်ရွက်ရန်အခွင့်အလမ်းရှိမည်မဟုတ်ပါထိုအချိန်တွင်လူပုဂ္ဂိုလ်တစ်မျိုးစီတိုင်း၏အဆုံးကိုထုတ်ဖော်လိမ့်မည်ထိုအချိန်တွင်သင်သည်မြည်တို့သောအရာဖြစ်သည်မှာရှင်းလင်းသွားလိမ့်မည်ဖြစ်ကာသင်သည်အောင်နိုင်သူသို့မဟုတ်စုံလင်စေခြင်းခံရသူဖြစ်လိုလျင်ဖြစ်နိုင်မည်မဟုတ်ပါလူသားသည်ထုတ်ဖော်ခံရပြီးနောက်၎င်း၏ပုံကံသည့်စိတ်ကြောင့်သာအပြစ်ပေးခံရလိမ့်မည်ဖြစ်သည်ထိုချိန်တွင်အချို့သူများအနေဖြင့်အောင်နိုင်သူများဖြစ်ရနှင့်အခြားသူများအနေဖြင့်စုံလင်စေခြင်းခံရသူများဖြစ်ရန်သို့မဟုတ်အချို့သူများအနေဖြင့်ဖျားသခင်ဤတားဦးများဖြစ်ရန်နှင့်အခြားသူများအနေဖြင့်ဖျားသခင်ဤတားများဖြစ်ရန်လူသားဤလိုက်လံဆောင်ရွက်မှုသည်အခြားသူများဤအနေအထားထက်တာ၍ညင်မာလိမ့်မည်မဟုတ်ပါ၎င်းတို့သည်ဤအရာများကိုလိုက်လံဆောင်ရွက်လိမ့်မည်မဟုတ်ပါအားလုံးသည်ဖျားသခင်ဤတတဝါများဖြစ်လိမ့်မည်ဖြစ်၍ကဘာမြေကြီးပေါ်တွင်နေထိုင်ကြကအားလုံးသည်ဖျားသခင်နှင့်အတူကဘာမြေကြီးပေါ်တွင်နေထိုင်ကြလိမ့်မည်ယခုအချိန်သည်ဖျားသခင်နှင့်စာတန်တို့အကြားတိုက်ပွဲအချိန်ဖြစ်၏ဤချိန်တွင်တိုက်ပွဲမှာအဆုံးမတက်ရသေးပေ။ဤချိန်တွင်လူသားကိုအပြည့်အဝမရယူရသေးပဲအကူအပြောင်းကာလတရက်ဖြစ်၏။ထို့ကြောင့်လူသားသည်အောင်နိုင်သူများဖြစ်ရေသို့မဟုတ်ဖျားသခင်ဤလူများထဲမှတဦးဖြစ်ရေဆောင်ရွက်ရန်လိုအပ်၏။ယနေ့အနေအထားကွာခြားမှုများရှိတော်လဲအချိန်ကြသည့်အခါတွင်ဤကဲ့သို့သောကွာခြားမှုများရှိလိမ့်မည်မဟုတ်ပါအောင်နိုင်ကဲ့သို့အားလုံး၏အနေအထားသည်အတူတူပင်ဖြစ်၍၎င်းတို့အားလုံးသည်အရေးချင်းမည်သူလူသားမျိုးနွယ်များဖြစ်ကာကဘာမြေကြီးပေါ်တွင်ဒန်းတူနေကြလိမ့်မည်ဖြစ်သည်ဆိုလိုသည်မှာထိုသူတို့အားလုံးသည်အရေးချင်းမိသောတက်ရှိတတဝါများဖြစ်ကြ၍ထိုသူတို့အားလုံးကိုပေးထားသည့်အရာအားလုံးသည်လည်းတူညီလိမ့်မည်ဖျားသခင်၏အမှု၏ခင်များသည်ကွဲပြား၍သူ့အမှု၏ဥတီထားသောအရာများသည်လည်းကွဲပြားသဖြင့်ဤအမှုကိုသင်တို့အတွင်းဆောင်ရွက်ပါကသင်တို့သည်စုံလင်စေခြင်းခံရရန်နှင့်အောင်နိုင်သူများဖြစ်ရန်အကျုံးဝင်လိမ့်မည်ဤသည်ကိုပြည်ပတွင်ဆောင်ရွက်ပါကထိုသူတို့သည်တိမ့်ပိုက်ခံရရန်ပထမအုပ်စုတွင်ရှိသူများနှင့်စုံလင်စေခြင်းခံရရန်ပထမအုပ်စုတွင်ရှိသူများဖြစ်ရန်အကျုံးဝင်လိမ့်မည်ယနေ့ဤအမှုကိုပြည်ပတွင်ဆောင်ရွက်ခြင်းမဟုတ်သည့်အတွက်ထိုသူတို့သည်စုံလင်စေခြင်းခံရရန်နှင့်အောင်နိုင်သူများဖြစ်ရန်အကျုံးမဝင်ပေ၎င်းတို့သည်ပထမအုပ်စုဖြစ်ရန်လည်းမဖြစ်နိုင်ပေဖျားသခင်၏အမှု၏အပြုခံဝိတ္ထုသည်ကွဲပြားသောကြောင့်ဖျားသခင်အမှု၏ခစ်သည်ကွဲပြားက၎င်း၏နေပေသည်လဲကွဲပြား၏ထို့ကြောင့်
ပထမအုပ်စုရှိ၏ဆိုလိုသည်မှာအောင်နိုင်သူများရှိ၏ထို့အပြင်စုံလင်စေခြင်းခံရသည့်ဒုတိယအုပ်စုသည်လည်းရှိလိမ့်မည်စုံလင်စေခဲ့ပြီးသူပထမအုပ်စုရှိသည်နှင့်နမူနာပုံစံတစ်ရက်ရှိမည်ဖြစ်သဖြင့်အနာဂတ်တွင်စုံလင်စေခြင်းခံရသူဒုတိယနှင့်တတိယအုပ်စုများရှိကြလိမ့်မည်တို့ရာတွင်ထာဝရအထွတ်တွင်မူအားလုံးတူညီမည်ဖြစ်ကာအနေအထားသတ်မှတ်ထားခြင်းများရှိလိမ့်မည်မဟုတ်ပေ၎င်းတို့ကိုကွဲပြားသောအချိန်များတွင်စုံလင်စေခဲ့ခြင်းသာရှိလိမ့်မည်ဖြစ်၍အနေအထားကွာခြားခြင်းများရှိလိမ့်မည်မဟုတ်ပေလူတိုင်းကိုပြည့်စုံစေခဲ့ပြီးဖြစ်သည့်အချိန်ကြာရောက်၍စကြဝဠာတစ်ခုလုံး၏အမှုပြီးဆုံးသည့်အချိန်ကြာရောက်သည့်အခါအနေအထားကွဲပြားမှုများရှိလိမ့်မည်မဟုတ်ဘဲအားလုံးဒန်းတူအနေထားတွင်ရှိလိမ့်မည်ယနေ့သင်တို့သည်အောင်နိုင်သူများဖြစ်လာစေရန်ဤအမှုကိုသင်တို့အကြားဆောင်ရွက်၏၎င်းကိုအင်္ဂလန်တွင်ဆောင်ရွက်ပါကသင်တို့ပထမအုပ်စုတွင်ရှိမည်ဖြစ်သကဲ့သို့အင်္ဂလန်တွင်ပထမအုပ်စုရှိလိမ့်မည်ယနေ့ငါသည်သင်တို့အတွင်ငါ၏အမှုဆောင်ရွက်သည်မှာငါ၏ကျေးဇူးတရားအထူးကြီးမား၍သာဖြစ်ကာဤအမှုသာသင်တို့အတွင်ငါမဆောင်ရွက်ပါကသင်တို့သည်တန်တူဒုတိယအုပ်စုသို့မဟုတ်တတိယသို့မဟုတ်စတုတ္ထသို့မဟုတ်ပြင်စမအုပ်စုဖြစ်လိမ့်မည်ဤဒီမှာအမှု၏အစီစဉ်အထာအတူကွဲပြား၍သာဖြစ်၏ပထမအုပ်စုနှင့်ဒုတိယအုပ်စုတို့မှာတစ်ခုသည်အခြားတစ်ခုထက်ပိုမြင့်သည်ပိုနှိမ့်သည်ဟုဆိုလိုခြင်းမဟုတ်ဘဲဤလူတို့ကိုစုံလင်စေသည့်အစီအစဉ်အထာတို့ကိုသာဆိုလိုခြင်းဖြစ်၏ယနေ့ဤနှုတ်ကပတ်တော်များကိုသင်တို့နှင့်ဆွေးနွေးတော်လဲသင်တို့ကိုအစောပိုင်းကအဘယ်ကြောင့်အတိမပေးခဲ့သနည်းအဘယ်ကြောင့်ဆိုသောလုပ်ငန်းစဉ်တရက်မရှိလျင်လူတို့သည်အဆုံးရောက်တတ်ကြသောကြောင့်ဖြစ်၏ဥပမာထိုစဉ်ကငါသည်ထွက်ခွာခဲ့သည့်အတိုင်းကြွရောက်လိမ့်မည်ဟုယေရှုပြောခဲ့သည်ယနေ့အများအပြားသည်ဤနှုတ်ကပတ်တော်များကိုအယူအမှုဖြစ်နေခဲ့၍ဝိယုံအဖြူများကိုသာဝစ်ဆင်ခြင်းကြကကောင်းခင်ဘုံသို့ချီဆောင်ခံရရန်သာလျင်စောင့်ခြင်းကြ၏ထို့ကြောင့်စောလွန်၍မပြောနိုင်သည့်နှုတ်ကပတ်တော်များစွာရှိသည်စောလွန်စွာပြောလျင်လူသားသည်အစွန်းရောက်မည်ဖြစ်၏လူသား၏ဝိညာဉ်အတ္တသည်သေးငယ်လွန်းကဤနှုတ်ကပတ်တော်များ၏တမာတရားကိုထိုးထွင်း၍မြင်နိုင်စွမ်းမရှိပေ